ခုကမှထပ်မံပြီးတော့တပတ်တာအတွင်းတင်းလာသားသမီးတွေကံကြမ္မာကိုတဲတော့နမိတ်နဲ့ဟောကြားဖတ်ကြားပြီးမှဖြစ်ပါတယ်6ရက်မတ်လ2022တနင်္ဂနွေနေ့ကနေပြီးတော့12ရက်မတ်လ2022စနေနေ့ဒီတပတ်တာအတွင်းတင်းလာသားသမီးတွေကံကြမ္မာကိုကြည့်လိုက်ကြရအောင်ဗျာတင်းလာသားသမီးတွေကံကြမ္မာတဲရော့ကဖြစ်ပါတယ်အဲ့တော့ဒီကပ်ပြားလေးကတော့တင်းလာသားသမီးတွေအနေနဲ့ the food လို့ခေါ်တဲ့အယူကပ်ကြပါတယ်နံပါတ်အဖြစ်ဆို22အသူမို့တုံညလို့လည်းခေါ်ပါတယ်အဲ့တော့တပတ်တာအတွင်းမှာတင်းလာသားသမီးတွေဟာစိတ်လေစိတ်ညစ်တာတို့စိတ်ညစ်စရာတွေပေါ်တာမျိုးတွေဖြစ်တတ်တယ်ဟဲ့လားသူတပားကြောင့်မဟုတ်ရင်တော့ကိုယ့်အကိုစိတ်ညစ်တာလေးတွေစိတ်လေတာလေးတွေဖြစ်တတ်တယ်အဲ့သို့မဟုတ်လို့ရှိရင်ကိုလည်းဟလာမလုံးချင်းမကင်ချင်းမစားချင်းဆုံးဖြတ်ချက်တွေမှားတာလွဲတာချောတာစသဖြင့်ဒါမျိုးတွေဖြစ်တတ်တယ်အဲ့တော့တပတ်တာအတွင်းမှာတော့အဲကိုယ့်ရဲ့စိတ်ကိုဘာသာတရားလေးနဲ့ဘာသာရေးလေးနဲ့သာအကောင်းဆုံးအကောင်းမွန်ဆုံးနေထိုင်ပါတပတ်တာအတွင်းမှာလုံမကင်မပြောမဆိုမဖြစ်တတ်တယ်အနည်းငယ်ပြဿနာတတ်တတ်တယ်ဟုတ်လားစိတ်ထင်ရကိုလုံမိတတ်တယ်အဲ့တော့တပတ်တာအတွင်းမှာအမှားနှဲစီဖို့အဆအဆရရကိုဂရုစိုက်ပါတပတ်တာအတွင်းမှာတင်းလာသားသမီးတွေအနေနဲ့ကံအနည်းငယ်ညံ့သေးပါတယ်အဲ့တော့အရေးကြီးတဲ့လုပ်ငန်းဆောင်တာတွေကိုတပတ်တာအတွင်းမှာမလုပ်သင့်ပါဘူးရှောင်ပါအဲ့တော့စိုင်ဖွင့်တာတို့ဟလာအချိန်အားငွေအားဟလာအရင်းနှီးတွေစိုက်ထုတ်ကြိုးစားမယ်ဆိုရင်တပတ်တာအတွင်းမှာမလုပ်သင့်သေးတဲ့အတွက်ခိတ္တသီးခံပြီးတော့တပတ်တာမှာနေပါအဲ့တော့မကောင်းတဲ့ခီးတွေလည်းသွားတတ်တယ်အဲ့တော့ချင်းကုန်လူပန်းတဲ့ခီးမျိုးတွေသွားတတ်တယ်ဟလာအဲ့လိုသွားတာလာတာလည်းဖြစ်နိုင်ရင်ဂရုစိုက်ရမယ်ပေါ့နော်မသွားတာကောင်းတယ်အဲ့တော့ဖြစ်နိုင်ငင်ငင်လေးပဲမသွားနဲ့နေတော့အပေါင်းအသင်းမှမားစီနဲ့အပေါင်းအသင်းမှားပြီးတော့လဲဟလာအခက်ခဲဒုက္ခဖြစ်တတ်တယ်တပတ်တာအတွင်းမှာအဲ့တော့တင်းလာသားသမီးတွေအနေနဲ့တပတ်တာအတွင်းမှာအကောင်းဆုံးဟလာပြုလုပ်တဲ့ရေတရားဆိုလို့ရှိရင်လမ်းဘေးမှာရှိတဲ့အိမ်မွေးခွေးမဟုတ်ဘူးလမ်းဘေးမှာရှိတဲ့ခွေးတွေကိုအစာကျွေးပါเนาะဟလာထမင်းညာဟင်းညာပဲဖြစ်ဖြစ်ထညာခဲပဲဖြစ်ဖြစ်အစာသဖြင့်တမျိုးမျိုးအစာကျွေးပါနော်နောက်ရက်ကိုကြောခိုင်းပြီးတော့ဝိစားအဟောင်းတစုံစွန့်ပါနော်ပြီးတော့တပတ်တာအတွင်းမှာအားကောင်းဆုံးကဏ္ဍအဖြစ်ဆိုလို့ရှိရင်ဟုတ်လား၄ကဏ္ဍသို့မဟုတ်၈ကဏ္ဍကိုဟုတ်လားညံရှိသလိုအသုံးပြုလို့ရတယ်အယောင်အဖြစ်ဆိုလို့ရှိရင်တပတ်တာအတွင်းအကောင်းဆုံးအားကောင်းစီတဲ့အယောင်ကကြတော့အဲနီညူယောင်သို့မဟုတ်အပြာရောင်เนาะအဲ့ဒီအရောင်တွေကိုညံရှိသလိုအသုံးပြုနိုင်ပါတယ်အဲ့တော့ဒီဥစ္စာတပတ်တာအတွင်းတင်းလာသားသမီးတွေရဲ့ကံကြမ္မာကံစားတာအခြေအနေကိုဟောကြားခဲ့တာဖြစ်ပါတယ်